ကျေးဇူးတော်ရှင်အေကမဟာပန္တိတာမောဂုတ်ဆရာတော်ပြန်ကြီးအမရပူရာမြို့မင်္ဂလာရိတ်တာဓမ္မယုံကြီးဘော်တွင်တရက်16လ6ဆယ်ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောတမတနာတုတ်အမှတ်1တရားတော်ဘုရားရှင်ဂုရုမေကြီးတော်ဒီပြီဘုရုတိုင်းမှာသရဏလုံးပြီးဒီကာလနေတဲ့အခါကျတော့ယန္တေကုန်စီဝေပြီးဒီကာလလာကြွယ်ဆိုပြီးဘုရားကယန္တေစီဝေလိုက်စီဝေလိုက်ပြီးဒီကာလ အားလုံးကလူတွေလည်းပါလာစီဝေးတယ်ထင်မလားဘုရားရှင်ဂုရုမြတ်ကြီးကမင်းတို့ခန္ဓာကိုယ်ထဲမှာကွာတဲ့ဘာရင်းညာတွေရှိတယ်ဆိုတာများသုံးသပ်ကြရဲ့လားလို့မေးလိုက်နော်မင်းတို့ခန္ဓာကိုယ်ထဲမှာဘာတွေရှိတယ်ဆိုတာများသုံးသပ်ကြရဲ့လားလို့မေးလိုက်တော့ရန်ဘာကလက်ကတော့ချိုးပြီးဒီကလားရှင်ဘုရားတပည့်တော်သုံးသပ်ပါတယ်ဘုရား ဗာမရသုံးသတ်သရုံးကမင်းသုံးသတ်တာအသိပြရသည်ဆိုတော့တပည့်တော်ကေသာလုံးမှာနခဒံသာရသောဆိုတဲ့32ခွတ်တာသတိခန္ဓာကိုယ်ထဲမှာ32ခွတ်တာသရှိလို့32ခွတ်တာသပဲသုံးသတ်ပါတယ်ဘုရားဆိုပြောလိုက်တဲ့အခါကျတော့သမထတွေသုံးသတ်ပြီးဒီကရာနေတယ်သစ္စာကိုမသုံးသတ်တဲ့အတွက်ဘုရားကမကျေနပ်ဘူး သမထရေသုံးသာပိရိကရာနေတဲ့သစ္စာမသုံးသတ်တဲ့အတွက်မကျေနပ်ဘဲဖြစ်ပိရိကရာနေလို့အနာမှာလဲရှင်အနန္ဒကရှိပိရိကရာနေတော့ရှင်အနန္ဒကရှင်ဘုရားဟောမသိရမှာပါဘုရားရှင်ဘုရားပြောမှသိရမယ်ပုဂ္ဂိုလ်တွေဖြစ်ပါတယ်ဒါကြောင့်ရှင်ဘုရားသာလည်းပြောတော်မူပါရှင်ဘုရားသာလည်းဟောတော်မူပါသို့ပြီးတောင်းတာတောင်းပန်တာနဲ့မင်းတို့ဒီကောင်းမွန်နာကြယောသေးသေးနာကြ မัจ္ဇာသာကြဆိုပြီးကလသုံးသပုံကိုတကယ်ကြရကတိဥလာဘုရုဘုရားကပြလိုက်နော်။ဒါရင်ဒါဖြင့်ဒကာရမတို့ဘုရားကမင်းတို့ခန္ဓာကိုယ်ထဲမှာကွာတဲ့အိုမှုသင်မှုကြီးရရှိနေတယ်ကွာ။အိုမှုသင်မှုကြီးရှိနေတော့အိုမှုကြီးကလည်းဒုက္ခသစ္စာသင်မှုကြီးကလည်းဒုက္ခသစ္စာအဲ့ဒီဒုက္ခသစ္စာတွေ သုံးသပ်ကြရလားတဲ့မင်းတို့တဘောအနဲ့အုံမှုသိမှုနဲ့ဇတ်သိမ်းအုံမှုသိမှုပဲကြောက်နေရအုံမှုသိမှုနဲ့ပဲမလွတ်ဖဲနဲ့ဇတ်သိမ်းရအခုတခါကျတော့ရှင်နေဦးလာဘုရောရှင်နေဆိုအုံမှုနာမှုသိမှုကြောက်နေရမှန်ပါပါဘုရားဝေယံခက်သိင်းလာယံခက်သိင်းခက်သိဆိုရတဲ့ကအများအားဖြင့်စဉ်းစားပြီးဒီကလာနေရတယ်သာသမီတွေပစ္စည်းတွေကလည်း အเจ้าညင်ညွတ်ခဲ့တော့ရဲ့အเจ้าညင်ညွတ်ခဲ့လို့ရှိရင်လည်းဝမှုနာမှုသိမှုတွေဟာသူတို့နယ်လည်းတွေ့ရအောင်မယ်ဒီကစားမှုတော့မဟုတ်လေကြက်တဲဥမယ်ဆိုလို့ရှိရင်အတော့ကိုရှင်ရဘွဲကြီးမှာပဲဆိုတာကိုဒီကရမတွေလည်းစွရင်ကြတာပဲစွရင်ကစွရင်တယ်ဒီကရမတွေစဉ်းစားပါနဲ့ဒီဘဝလည်းသူ့စွရင်ရတာမှန်ပါဗျာနောက်ဘဝလည်းသူ့စွရင်ရတာဟောလာတဲ့ဘဝတွေကိုသူ့စွရင်ရ အော်ဆိုရင်နေရာတော့မင်းတို့ကွာတဲ့ဘုရားရင်းများဆိုမင်းတို့ဆိုရင်ကြောင်းကြပြီးကလာနင်းများတော့လေဆိုရင်ကြောင်းကြရင်းနဲ့ပဲဘုရားတေနာဘွယ်ပြွဲတဲ့တိုးရတယ်မှန်ပါဗျာဆိုလဲဆိုရင်ကြတယ်ဒကာဓမ္မတို့ဘုရားနာဘွယ်ပြွဲတဲ့တိုးရတယ်တိုးရတယ်ဆိုရင်ရတဲ့တိုးနေရမှန်ပါဗျာလွတ်တယ်လို့ရှိကြပါလားရှိပါဗျာလွတ်တယ်လို့မရှိတော့ အားရံပြန်လာကြတာတဲ့ဒကာဓမ္မတွေကဩော်ဒါဘယ်နဲ့ကြောင့်သဘောကမှလည်းဆိုရင်ဆိုရင်ရဲ့နယ်တတိတဲတိုးပြီးကလာဒီပွဲထဲမှာပဲလမ်းဆုံးရတယ်ဆိုတော့ဒါသစ္စာမသိလို့ဆိုရင်ရဲ့နယ်တွေ့ရဆိုရင်ရဲ့နယ်တွေ့ရဒကာကျွယ်ဒီတိုင်းဖြစ်ပါဘုရားဆိုရင်တော့ဆိုရင်တော့ဥယင်ခက်သေးနိုင်ခက်သေးသေးခက်သေးဆိုတဲ့ဆိုရင်မှုတွေကလည်းရှိရဲ့ဆိုရင်ရဲ့နယ်ပဲအဲ့ဒီရောက်တာ ကလေးများတွေပဲချော်လဲလိမ့်မယ်ချော်လဲလိမ့်မယ်လို့ပြောရင်လည်းပဲနဲ့လဲလိုက်တာမှန်ပါဗျာအဲဒီလိုဒီကရမတွေမှာဘုရားများကြောကချော်လဲလိမ့်မယ်ထင်းချော်လဲလိုက်ရင်ချော်လဲလိမ့်မယ်ထင်းချော်လဲလိုက်ရင်လုတ်တင်နေပဲချင်းကုန်းနေကြတာမင်းတို့ခန္ဓာကိုယ်ထဲဒါတွေပဲကလာတယ်ဆိုတာများတွေးဖို့ကောင်းပါလားတွေးလို့ရေကောင်းမြင်များတွေ့လို့ရှိရင်ဖြင့် ဒီဥပ္ပန္နဘွယ်သေးဘွယ်ကြီးကိုရေတော်မြေတူးပြရလို့ရှိရင်ဖြင့်ဥရဏရတိရတဲ့ခန္ဓာဘင်းကြီးကိုရေတော်မြေတွေးလို့ရှိရင်ဖြင့်တွေးတဲ့ရေတော်မြေတူးပြရမိရှုပြရလို့ရှိရင်ဖြင့်ဒီဘွယ်တွေသိမ့်လိုက်မယ်ဆိုလို့ဆိုတာမင်းတို့
တွေးဖို့တရားကောင်းတယ်လို့ဘုရားခင်ကုရမေကြီးကဟောတယ်နော်မှန်ပါဗျာဒါပြန်တရားဓမ္မတွေယနေ့တော့ပြန်ဘုရားခင်ကုရမေကြီးကတွေးပါတွေးပါဆိုတဲ့အတိုင်းတရားဓမ္မတွေတွေးဖို့ကိုလည်းပြမယ်အလုံးနဲ့ဖြတ်ဖို့ကိုလည်းပြလိမ့်မယ်မှန်ပါဗျာတွေးဖို့လည်းဟောလိမ့်မယ်နော်အလုံးနဲ့ဖြတ်ဖို့ကိုဟောတယ်မယ်ဆိုတော့တရားဓမ္မတွေကနေပြီးကလည်းတွေးတွေးမှ ဒီဥရဏရတဲ့ဒီရတဲ့ခန္ဓာကိုယ်ကြီးရေသောမြစ်ကိုလည်းတူပြမှာဆိုတဲ့ညာနေကိုယနေ့တော့ပြင်တကယ်ကြွယ်ဥလာဘူးလို့မရောက်ရအောင်လဲကြိုးစားကြပါနော်မှန်ပါဗျာဒါမလဲလဲအောင်တောင်းကခွန်ကြီးတွေတောင်းဒီရေသောမြစ်ကြီးဥရဏရတဲ့ဒီရတဲ့ခန္ဓာရေသောမြစ်ကြီးတူဖို့ရကယောဂီပုဂ္ဂိုလ်တွေတောင်းမှန်ပါဗျာအဲ့တော့မသိတာသိအောင်ပြောဖို့ကဆရာတောင်းခရတောင်း ဒီဝိဒါလို့ကိုမကောင်းတာပယ်နှုတ်ပြဖို့ရကယောဂီပုဂ္ဂိုလ်နာတဲ့ပုဂ္ဂိုလ်တွေတောင်းဖြစ်ပါတယ်မှန်ပါဗျာဒါကြောင့်ဒီနေ့ဘုရားနောက်ဆုံးစုံစမ်းပုံလေးကိုတရားဓမ္မလေးအခုကျွတ်တယ်လဲအဲဥမာကြောင့်နာမကြောင့်သေမကြောင့်နဲ့ပဲကြောက်ကြောက်နဲ့ပဲဒီပွဲကိုနှွှဲလိုက်ရတာကြီးညာမှန်ပါဗျာဒါကြောင့်ဘုရားသခင်ကုရမေကြီးကမင်းတို့ အတွေ့အကြုံသက်ကြပါကွာဆိုတော့ဘုရားသခင်ကုရမေကြီးကမင်းတို့ခန္ဓာကိုယ်ထဲမှာဇရာဗျာဒီမရဏဆိုတာရှိတယ်ကွာဟုတ်ပါဘူးဘုရားတဲ့တရားနာတဲ့တရားသေးတဲ့တရားတွေရှိတယ်တဲ့မင်းတို့ခန္ဓာကိုယ်ထဲမှာဥနာသေးကြီးကမရှိဘူးလားရှိပါဘူးအင်းဘယ်မှာရှိပါလဲဩတရားဓမ္မကခန္ဓာကိုယ်ထဲမှာဥနာသေးကြီးဒီတကယ်နေရာသင်္ချာမြင်တာဒီဥနာသေးကိုမင်းတို့သုံးပါသံပါတဲ့ เบิกละลาบาลิมรุงดีอุนาเตเรียขณะขณะจောက်เยอะนะต้วยอ่ะจောက်โลแล้วมะโลไหนจောက်เลยจောက်ตาจောက်โลแล้วมะโลเบิ้นเนี่ยต้วยอ่ะเนี่ยอุนาเตสุเรขณะกูยี้เนี่ยมาอุนาเตบ้านนี่โลอุนาเตผิดจ๋าล่ะบ่อุนาเตบ้านนี่โลเอ้ยอุนาเตโหตะกะติตุอุละกูโลตะกะจ้วยโลเบิกละลาก็ไม่ต้วยอ่ะแม้กว่าครับ เอออะด้วนต้องกัดตาเว้ยครับเบิกละเลยสรุปแล้วตื้อจัดตําบะเนี่ยตื้อไล่แต่ครั้งจัดแล้วนอกสุดตื้อซอเลยชินอุนาเตยเยต้องเนี่ยต่อสกาติไม่ตื้อเลยเอ้ยนี่นอกสุดตื้อสิเห็นนะพะย่ะครับครับธรรมะโหดีนี่เตียอุทุตะเลยเว้ยพะย่ะทะกินกุรเมยจีก็อุทุให้เต็มไปดีกาละมูลายอกก็ย่องดูต้วยเลยมั้ยเนาะ มูลาจ้องก็ย่องด้วยมูลาจ้องก็ตู้เป็ดแต่ญานจ่องดูฮ้อได้มั้ยสุดทะเพียงอ๋อดาบาเตียบาเลยเน้แต่ขาจ่าเราอุนาเตสัตว์ใต้เนี่ยเตียหลุไม่จ่าบาเตียบาเลยเอ้ไม่ด้วยแต่ปกก็มาสัตว์ไม่ใต้ไหนบ่าวด้วยแต่ปกก็จ่าเลยชื่อใบไม้ไหนๆเนี่ยไปใต้ไหนบาเลยมั้ยเนาะ ဒါဖြင့်ဘုရားတချို့တချို့ပေါ်မှဒီတွေးလုံးတရားကိုလည်းဟောပြန်တော့ရေကျွေးသူ့ပြုစိတ်နော်မှန်ပါဗျာအားလုံးဒကာဓမ္မတွေသူ့ပြုစိတ်ပါမှန်ပါဗျာကျွတ်တော်မာဒီဥနာသေးကြီးကဘယ်လာမြောက်လာပါလိမ့်မလို့ဒကာသက်တွေးပါတယ်နော်မှန်ပါဗျာတွေးလိုက်တဲ့အခါကျတော့ဘုရားသခင်ကိုရမေကြီးကမင်းတို့မတွေးကြလို့ရှင်ဥနာသေးရတယ်ကွာတဲ့တခြားကလာတာမဟုတ်ပါဘူးခန္ဓာ၅ပါးကလာတာပါ ဟုတ်ပြီဒကာဓမ္မတို့ဥနာသေးပဲကလာပါလေဩခန္ဓာရှိလို့ကိုယ်ရနာရသေးရခန္ဓာထဲမှာကိုယ်ကဥရတဲ့ဒီသောတာကပါဘုရားဟောလို့နေတာဒီသောတာဒကာဓမ္မတို့အခုတရားပွဲအတွင်းမှာပဲမိမိခန္ဓာမိမိစမ်းကြည့်ပါမိမိခန္ဓာမိမိစမ်းကြည့်ဓမ္မဓမ္မဒကာဓမ္မတို့ นวยเลยရှင်แหละนวยแต่ตะโกลงมานวยနေเลยရှင်แหละโอออมเย็นอ่ะลงနေတာบ่มั่นเลยครับครับเออดาเป็นเตโซดะก็โออองลงနေတာบ่ครับครับแกอยู่กูเล่นบาวิดาครับเออดีเตโซดะโซ่ปุหมุนวยหมุเตดิตะกาติตุโหชื่อได้ยุคดิเออชื่อได้สามินดิชื่อได้ตวาดิอกุ่นล้อมนะครับเออเตโซดะเตซูบาครับครับครับเนี่ย ဒီထဲမှာရှိတဲ့အိုနာသေးဆိုတဲ့ဥစ္စာသူပါလေ။သေသောတာကအိုအောင်လုပ်တာလေသေသောနာအောင်လုပ်တာလေသေသောတာ။သေအောင်လုပ်တာလေသေသောတာ။ဩော်ဒီကရမတို့ခမရတို့ခန္ဓာကိုယ်ရင်ကိုယ်လက်မောင်းလေးကိုယ်လက်နဲ့စမ်းစမ်းကိုယ်ရင်လေးကိုယ်လက်နဲ့စမ်းစမ်း
Nui là bù là cho ra kẹt khai chi ra mà. Nui là nó. Nui là bà lâm là sợ tu bà ô ông lòng này là. Rồi thì nui là bà bà lê. Ô là bù ô ra để đi à bà nè bà. Ô ông lúc ra để đi à bà nè. Đó là dạ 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 là dạ. Đi đi à gà yên chè bì gà là dạ. Bù đi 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 à đi à đi đi à nè. Ở dạ chì đi nè đi khá. ชาอ๋อนาวลุกจ๋าครับครับนี่ก็ได้ไปก็ได้ก็ได้เจอก็ขันธ์อะไรบ้างครับครับเนี่ยโอ๋อลุกจ๋าแล้วดีโซ่ครับเอ๊ะอนาเรยอมลุกจ๋านี่โซ่ครับนอกจากดีโซ่ล่ะไกลมันโหอ๋อนาวลุกเนี่ยงาลุกไปดีงาอยู่ตื้นไล่จ๋องแหละสรุปอู้อยู่ตื้นไล่จ๋องเอ๊ะเนี่ยแหละตั้วไปแล้วตื้นสุบไปตื้นไปเยอะจ๋าครับอ๋อเอ๊ะดีโซ่ว่าวนไปแล้วครับครับเนี่ยอู้ดีโซ่ก็โอ๋อนาวลุกดีเอ๊ะดีโซ่ก็ตัดดีแกระมาก็อู้ดีโ
ura nara tira de diari. Vera nera vali mrunsura duro ma. Ura nara tira de kanayi a uya naya diana kanagana jumia de kanayi. Vera nera vali mrunsura mire kajana una dia kandarega poboala. Vera la vali. Jessenda Vargara Mare, who say men at Uruniara, no? One at Uruniara. Who all of Dalai days over? And Jow, Jowdy, Bob, we be the Karia Budia, the dear, and the dear, says he on look down. And who are now look? When we are, who on look? Who will you got? Now look. Now, who will you guys? Something like that, I just see on the way. It is a lot of money. And the other money, can I go to Ma? You don't look at Mala, the Udana, the area, can I go to Ma? Fine, it all. The other money, you look to buy. Eh? Come on, here. Where is your money? The other one, you done. ก็เนี่ยจะดูเบิกขันธ์อันตรายกินเนี่ยเจ้ามันเนี่ยมาลาสุรายะนี่ด้วยป่ะครับครับอยู่ไปเชิญอันตรายกินหน่อยครับครับโอ้อุตตะละเตโซเลยครับขันธ์ 5 ว่าขันธ์5ပါးကလာတာပဲလို့ဒီကသိသုသုမှန်ပါဘုရားဩော်ဒါဖြင့်ခန္ဓာ5ပါးဖြင့်သိမင်းပါနေလို့ဥအောင်လုပ်တတ်တဲ့တရားပါရဏအောင်လုပ်တတ်တဲ့တရားပါရဏသိအောင်ပတ်တတ်တဲ့တရားပါတယ်ဆိုတာဒီကကျွဲလို့လာဘူးလို့ရှင်းရဖို့ရခန္ဓာ5ပါးတဲ့ကခန္ဓာ5ပါးရှိလို့ခန္ဓာ5ပါးကြောင့်ဖြစ်တာပါ ခန္ဓာ5ပါးတဲ့ကခန္ဓာ5ပါးရှိလို့ခန္ဓာ5ပါးကြောင့်ဖြစ်တာပါမှန်ပါဘူးဘုရားပါဘောကြပါမှန်ပါဒါဖြင့်တရားဓမ္မရေဒီခန္ဓာကြီးရနေတဲ့ပုဂ္ဂိုလ်ဖြင့်ဘုရားနာတဲ့သေးတဲ့ဥနာသေးဖြင့်ရှောင်းလို့ကွင်းလို့ဖြင့်လုတ်ကင်းစရာအကြောင်းမရှိပါဘူးရှိပါဘူးရှိသေးရဲ့အဲ့ဒါဖြင့်ဥနာသေးပဲကလာကြုံမှန်ပါဘူးအဲ့ခန္ဓာကလာ ဒါကြွယ်ယူတဲ့မိုက်တဲ့ပုဂ္ဂိုလ်မသိတဲ့ပုဂ္ဂိုလ်တွေသာလဲတရားဓမ္မတို့ခန္ဓာရကြနာနော်ခန္ဓာရတဲ့ပုဂ္ဂိုလ်ကတရားကဥနာသေးအပန်းလာဘူးလားပါလာဘူးဩော်ဒါကြောင့်ခန္ဓာစသိဉ္ဇိမ့်မှအိမ်မှာပဲဆိုတာပေါ်လာခန္ဓာစသိဉ္ဇိမ့်မှအိမ်မှာပဲဆိုတာပေါ်လာဘူးဘာကြောင့်ခန္ဓာထဲမှာဘာပါနေလို့ဘုရားပါဘုရား ဦးရတဲ့တွေရောကပါနေတယ်။ဦးအောင်လုံးမဲ့တွေရောနာအောင်လုံးမဲ့တွေရောသေအောင်လုံးမဲ့တွေရောကပါ။ဩော်ဒီကရမလို့ဒါကြောင့်အ
ဲ့ရင်နဲ့သေသွားရှာတယ်ဆိုင်ရင်နဲ့ဓမင်းတော်မျိုးမကြရှာဘူးသေသွားရှာတယ်ဟိုသေမင်းပါနေတာသေမှာပဲသူစံစားအောင်မြင်နေတဲ့သေမင်းပါနေလို့သေပါဘူးအဲသေမင်းဆိုတာကသေသောကိုဆိုပါလေသေမင်းဆိုတာကဘာဆိုပါလဲသေပါဘူးဩဒါဖြင့်တရားစေသူမရှိတဲ့နေရာသွားနေမှပဲဥနာသေးလွတ်တော်မယ်။မှန်ပါပါဗျာ။တေသောမရှိတဲ့နေရာသွားနေမှဓာလေးပါမရှိတဲ့နေရာသွားနေမှခန္ဓာငါးပါးမရှိတဲ့နေရာသွားနေမှတရားကြွရဥနာသေးလွတ်တော်မယ်။မှန်ပါပါဗျာ။ညမေလွတ်ကြအကြောင်းမြင်သေးရဲ့မှန်ပါပါဗျာ။အဲ့ဒါသိသိချာချာတွေးစမ်းပါဒီနေ့တရားပြီဘုန်းကြီးတို့တရားဓမ္မတို့ဟာဥရာကြောက်ရနေဒီခန္ဓာကြီးရဲ့မှာဩရာကပါရိသာဖြစ်နေတော့ကြောက်ရနေတော့ဥပွဲနဲ့နှွားလိုက်ရနာရာကြောက်ရနေဆေးရီဝါရီတိုက်ရီသာရီကားရီနဲ့ကာဝဲပြေးပါရဲ့ပန်းနဲ့နာဝဲနှွားလိုက်ရခန္ဓာတွေကပါလာသေးရာကြောက်ပါရဲ့ပန်းနဲ့ကာဝါရီမေ့သွားတယ်တိုက်ပါရီမေ့ပြီးသေးရချာတဲ့သွေးတွေပါလေအေးကုန်မတဲ့ဆိုတော့ဒေဇောကပါရိသာဒေဇောကပါလိုက်တာဒါကြောင့်ဒီကားပြည့်တဲ့ဒကာကျွဲတို့ဥလာဘူးတို့ဩခန္ဓာရှိနေလို့ရှိရင်ဥရဏာရသေးရတဲ့ဒေသောကပါသောကြောင့်ဘေကာကာလမှာအန္တရာယ်ကင်းလို့ဝေရှင်းလိုက်မယ်ဆိုတာမောင်းမိပါနဲ့သဘောပါကြပါပါဒါဖြင့်ဒကာဓမ္မတို့ဘုနာသေးဘေကာကာပါလိမ့်မယ်ဩခန္ဓာငါးပါးတဲ့ဒေသောကဒေသောကရုပ်ပဲနော်ဘုရားလုပ်ပြပါလိမ့်မယ်အပုဒေသောနှစ်ခုကဥအောင်နာအောင်အေးဒေသောကသိအောင်အပုဒေသောနှစ်ခုကဥအောင်နာအေးဒေသောကသိအောင်ဩဒါဖြင့်တရားဓမ္မတို့တရားသာနေနေနားနေကြပါလားသိမင်းကလည်းဒီထဲရောက်နေပါဘောလားအင်းတရားနာရပဲသိမင်းကလည်းဒီမှာရောက်ရပဲဘယ်နဲ့ကြောင့်ဒီသေမင်းနဲ့ကျွတ်တော့အတူတူတွဲလာမိပါလိမ့်မလဲဆိုတဲ့မေကွန်းတဲ့မေကွန်းမေးလိုက်တဲ့ခါကျတော့ဥနာသေးဒုက္ခသစ္စာမသိလို့ခန္ဓာကိုအယယူလိုက်တယ်မှန်ပါဗျာဥနာသေးဘာသစ္စာဒုက္ခသစ္စာရဲ့လို့မသိတော့ခန္ဓာကြီးကျွတ်တော့ကအယယူပလိုက်တာဟုတ်မှန်ပါဗျာဒုက္ခနာမည်ကောင်းလေရဲ့နတ်ခန္ဓာရှိကောင်းလေရဲ့ဆိုတော့ဥနာသေးဒုက္ခသစ္စာမသိတာနဲ့ပဲဒုက္ခဖြစ်ကြောင်းဒေဇောတွေနဲ့ပြည့်စုံတဲ့ခန္ဓာကြီးဖြစ်ရှင်ကြ။မှန်ပါဗျာ။ဒေဇောနဲ့ပြည့်စုံတဲ့ခန္ဓာကြီးဖြစ်ရှင်ကြတော့ဩဒီဖြစ်ရှင်တာသေခြင်းသေးလို့ပဲ။မှန်ပါဗျာ။ဒီဖြစ်ရှင်တာဘယ်နဲ့ဆိုရင်သေခြင်းသေးလို့ပဲ။သေခြင်းသေးလို့ပဲဆိုတဲ့အကြောင်းကောင်းကောင်းမရှင်းသေးဘူး။မှန်ပါဗျာ။အဲ့တော့ဒီတည်းမှာဒကာဓမ္မတို့ခန္ဓာရှိလို့ရှင်းဖြင့်ခန္ဓာထဲမှာဒေဇောပါမှာပါရှင်းတာ။မှန်ပါဗျာ။အဲ့တော့အင်းကြတော့ကိုယ်လည်းမောင်းနေကိုကိုစမ်းကြည့်နှွေးစီ။ဩနှွေးတော့ရင်းအောင်လုပ်နေပါ။အိုအောင်လုပ်နေတာ။မှန်ပါဗျာ။ဟာနေမနေ့ကလည်းအပူပိုးလာတယ်ဆိုတော့ဩနာလုပ်ပြီးတေတော့က။မှန်ပါဗျာ။လောကအေးသွားပြီ။နှွေးနှွေးတော့မရှိဘူးဆိုတော့သတ်တော့မလို့သာမှတ်ပြီတော့။မှန်ပါဗျာ။သဘောပါကြ။မှန်ပါဗျာ။ဘုရားကျွယ်ဘုရားဖြစ်ကိုရင်သိနိုင်မသိနိုင်သိနိုင်ပါဘုရားတရားထုတ်ရင်သိနိုင်ပါဘုရားယောခန္ဓာနဲ့ဘာပါနေလို့ပါသိနိုင်ပါဘုရားသိမဲပါနေလို့ဆိုတာကိုရှင်းကြသိနိုင်ပါဘုရားအဲ့ဒါကြောင့်ခင်ဗျားတို့ကသားအတွက်သမီးအတွက်ဘယ်လိုလေးမလုံးပဲလဲထိုင်ရမလို့သူတို့လူလာမြအောင်ဘယ်လိုစောင့်ရှောက်ပါမလို့ငါသားလေးအိမ်အောင်ချထားရေးဘယ်လိုကြိုးစားပါမလို့ငါသားလေးကိုရှေ့ကရှာနောက်ကသိမဲပုဂ္ဂိုလ်ဘယ်လိုများရှာပေးရပါမလို့လို့သူများကြောက်တာချင်းလေကိုယ်သိမင်းကြီးကကိုယ်သတ်မလို့လောက်တာတော့ညာကမရောက်တော့ဟိုဆိုရင်ရင်းနဲ့ပဲကိုယ်သိမင်းကတတ်တာနဲ့ဆိုရင်လည်းစိတ်နဲ့အပေကြသွားတယ်ကိုယ်သိမင်းလွတ်ရတော့ကိုယ်ရှောင်းရှောင်းရင်းနဲ့ညာမလာပဲနဲ့တရားဓမ္မတွေကသာကိစ္စသမိကိစ္စဆွေကိစ္စမျိုးကိစ္စတွေကိုယ်အန္တရာယ်ကင်းအောင်တော့စိတ်ကူသူများကြည်ပေါ်ရဲ့သူများရှိပါရဲ့သူများလူချင်းတူတူသူချင်းများများနေရည်ရည်ကိုသာတရားကျွယ်တို့ကရည်ကြည်ထားမှန်ပါဗျာစင်စစ်ကတော့ကိုယ်ပင်မင်းနဲ့ကိုလူရည်ကိုကြိုးစားအောင်မှန်ပါဗျာဘယ်လိုပါလဲကိုယ်ပင်မင်းကိုကြိုးစားအောင်ကဲဒီခန္ဓာကိုယ်ရန်ပင်မင်းကရှိနေပြီရှိပါဗျာရှိနေတော့ဒိဗေသာတော့ဘယ်သမီးတော့ဘယ်ပြည့်ရှိတော့ရည်မဆိုင်နိုင်ဘူးပင်မင်းလွှတ်ရရှာတာပဲကျွတ်တို့ကြိုးစားရပါပဲလို့သိက္ခာဒီဘက်ကိုပြောင်းလိုက်ကိုသိက္ခာသဘောပါရဲ့ဘာရှာဖို့ရာဒီတရားဓမ္မတို့ပြောင်းရမယ်အေးလေဆိုတာကိုပေါ်ရဘာရှာရမယ်
င်မလာရရှာရမယ်နော်အဲ့ဒါဆရာကောင်းကြီးတွေဖြစ်ပြီးဒီကရနေကြတော့အသိဉာဏ်လေးတွေလည်းတော်တော်ကျဲလာကြတော့လူဖြစ်ရပါလေဆိုတာသင်မင်းရှာမှန်ပါဗျာနတ်ဖြစ်ရပါလေသင်မင်းရှာပါဗျာမြမဖြစ်ရပါလေသင်မင်းရှာပါဗျာဩသိလို့ပဲမဝနိုင်သေးလို့နောက်ထပ်သိခြင်းလို့ရှာပြန်လားလို့ဆိုတဲ့မေးခွန်းကတခါသိသေးချာထွက်တာမဟုတ်ဘူးလားအဲ့လောက်ယူအဲ့လောက်အဲ့လောက်ထူတာတော့တခါကျွဲသစ္စာမသိလို့နော်မှန်ပါဗျာကိုယ်နာသေးပါသစ္စာဘယ်ကလာလို့ဒီဒုက္ခသစ္စာရက်တာနဲ့ခန္ဓာကြောင့်လည်းကခန္ဓာထဲမှာဥဝနာသေအောင်လုံးမဲ့ဒီစုပ်ပါလားဘာလာကလူခန္ဓာဖြစ်ရပါလိမ့်ဆိုတော့လူကိုလူနာလူသေးဖြစ်ဆိုတဲ့သင်မင်းနဲ့ရုပ်နဲ့ဒီတွဲရပါလို့ဤနာခန္ဓာဖြစ်ရပါလိမ့်ဆိုရင်ရောအမလေးတကယ်ကျသင်မင်းလွယ်ရတာထုံးစံကငှက်ကလေးတော်မှဒီနာလေးနဲ့ပြည့်တယ်ဆိုဟိုနာခြုံနဲ့ဝင်ပြည့်တယ်တကသိမှန်ပါဗျာဒီနေရာလေးတွေဟူသောသင်မင်းရှိတယ်ဟိုခြုံနဲ့မှာပြန်အန္တရာယ်ကင်းတယ်ငှက်တောင်သင်မင်းတို့ရပြည့်သေးတယ်ခမရတို့ကမရလူဘဝရခြင်းနတ်ဘဝရခြင်းဗမင်းမြန်မာဘဝရခြင်းသင်မင်းနဲ့ငှက်လောက်မှမလိမ်ပါအောင်တိုးကြသေးတယ်တိုးပါဗျာမတိုးဘူးလားတိုးပါဗျာတဲ့လေတလောက်အယုတ်ဆိုးကြီးတန်တော့တကယ်ကျေလူလူတောင်ပြောစရာအချက်လက်အွက်မပအောင်ဖြစ်နေတယ်ဆိုလိုက်မဆိုလိုက်ညာနဲ့စဉ်းစားပြီးနားထောင်မှနော်ကဲတကယ်ကျေတော့ကောင်းကောင်းရေးနေလူပြရပါလို့ဆိုတော့သင်မင်းနဲ့အတူတူပြရပါလို့နတ်ပြရပါလို့စကြဝဠာမန္တပြရပါလို့ဒါဘာရှာတော်လုံးတကသိရေသူတောင်းတာတွေရလေအဲသင်မဲ့နိဗ္ဗာန်ကိုအမတ္တဆိုရမသေးရမှန်ပြီးနိဗ္ဗာန်ကိုသာရင်ရောက်ချောင်းကျိုးစားနိုင်ကြရစီရောက်လဲရောက်ပြရစီဆိုရင်ဖြင့်အွန်တူပါပြီသင်မဲ့လွတ်ရရှာပြီလူပြေနာပြေမပြေတင်းချင်းခံစားပြီးသူကခံစားရတာဘာခံစားတော့ဩရခံစားတယ်နာရသေးရဒါခံစားကောင်းတဲ့တရားလားရှောင်ရမယ့်တရားလားဟောဥလာဘုမသိတာခက်ဆုံးပဲခက်ပါလားသစ္စာမသိလို့တကယ်သိဖြစ်ခြင်းလို့ဖြင့်မှန်ပါဗျာအဲကြောင့်ယနေ့တော့ဖြင့်တရားဓမ္မတွေတရားကျော်လေလေပဲရောက်ဆိုပြီးဒီကာလဒီတော့နဲ့တူးတဲ့ကြအောင်ပဲကျေတို့ဒီတရားကျိုးစားကြလို့မှန်ပါဗျာမကျိုးစားရင်တော့တကယ်သိရောင်လိုက်မဲ့ဖြစ်ခြင်းမပြောပါနဲ့တော့မှန်ပါဗျာကိုယ်ကိုယ်တိုင်သင်မင်းကိုဒီဆရာတော်သမားတော်နဲ့မတွေ့ခင်တုန်းကဖြင့်သင်မင်းကိုရှာဘူးလားပါရှာပါဗျာကိုယ်ကိုယ်တိုင်လေမှန်ပါဗျာလူဖြစ်တဲ့ဘဝဆုံးလင်းနဲ့ကွန်းလင်းနဲ့အလူတာပေကမ်းလင်းနဲ့ကိုအိုးဒီဘဝသူတင်နေသေးတယ်နောက်ဘဝလေးချမ်းသာနဲ့ချမ်းသာမြမချမ်းသာဖြစ်ဖို့ဆိုပြီးဒီကလာဒဂရမတွေသေမင်းရှာတဲ့အလုံးများတွက်လိုက်တဲ့ဖြစ်ခြင်းမပြောပါနဲ့မိုက်လို့တလောက်တွက်တာပဲဆိုရဲမဆိုရဲအဲဒီခါမှသစ္စာမသိရင်မိုက်လက်စမသတ်ဆိုတာပေါ်ပြီပေါ်ပါဘူးသစ္စာမသိရင်မိုက်လက်စမသတ်ဘူးခဲ့ရပြန်ဦးနာသေးကဘာသစ္စာအဲခန္ဓာကဘာသစ္စာဖြစ်သွားခန္ဓာရဲ့သမှုရိယာဖြစ်သွားခန္ဓာကြောင့်နေရတာခန္ဓာရှိလို့ခန္ဓာကဘာတက်တာဖြစ်လဲ။ပြီးတော့အကြောင်းကျဆက်လိုက်တော့ခန္ဓာကအကြောင်းဖြစ်သွား။ရှင်းမလား။ဒါဖြင့်ခန္ဓာမရှိရင်သိစရာမရှိ။အဲ့ဒါနေရာတက်တာ။ခန္ဓာမရှိအောင်အားထုတ်တဲ့ဉာဏ်ကဒီလိုသွားရမှာတကယ်ဖြစ်ရ။ဒါကကျောသစ္စာမသိတော့အသေးရှာရနော။သစ္စာမသိတော့အသေးရှာပါဗျာ။ဆွန့်ရွေးပြီးအသေးချတဲ့ပုဂ္ဂိုလ်လေးလည်းမနေတာနေပါဘူး။ကြောင်းဆောက်ပြီးအသေးချတဲ့ပုဂ္ဂိုလ်နေပါဘူး။အမှန်မသိတာသစ္စာမသိတဲ့ဖြစ်ထွေလေဗျာ။မှန်ပါဘူး။မြင်ရတာပြုဆိုးတယ်ဆိုတာပြောကြရမရှိဘူး။မရှိပါဘူး။ဒါကြောင့်ဒီဆွန့်ဤကွန်ဤကြောင့်ဤကံလေးလောက်ရတဲ့တွေ့ဥနာသေးဒုက္ခဘေးမှကင်းဝေးရပါလို့ဤဆိုရင်နိဗ္ဗာန်ရောက်မဟုတ်သေးဘူးတို့ကဒီချမ်းသာနဲ့ချမ်းသာပြမှာချမ်းသာအချင်းချင်းဦးနာသေးနဲ့တွေ့ရရေးကပါလိုက်သေးပါဘုရားအယူအယုံလုံးလာတယ်ဆိုလို့ချင်းဖြင်းတကကြွယ်ပြောတာကနည်းတယ်အယူကပိုးတန်တယ်မှန်ပါဘုရားပြောတာကဘယ်နော်လဲနည်းပါဘုရားအယူတန်တာကမှန်ပါဘုရားအဲ့ဒါကြောင့်ဘုန်းကြီးတရားဓမ္မတွေမှာသစ္စာမသိဘူးဆိုလို့ချင်းတကယ်တဲ့အယူသိမ့်တန်မှန်ပါဘုရား
ညာရောက်ကြရောက်ပါဘယ်ပြင်ကြတာဆင်းကြတာပြင်ပေးမယ်ဆရာသင်ပေးမယ်ဆရာရှိတော့ဟုတ်ပြင်ရစေရမနေပါနဲ့ဆိုတာကိုလည်းတိုက်တွန်းရပြန်တယ်မတိုက်တွန်းလို့တော်ပါမတော်ပါဘူးဘယ်ကြောင့်ကျိုးစားကြပါကျိုးစားကြပါကဲရရင်ဘုရားသခင်ကရုဏာကြီးကသုံးသပ်သမှကွာဥနာသေးပဲကလာကြတဲ့လူခန္ဓာငါးပါးလက်တယ်ပဲတကားသိသူရောက်ဥနာစီကျွတ်တွေ့တွေ့နေရသူမရှိရင်ဥနာတွေတွေ့ကြမြင်သေးရဲ့အဲ့ဒါတွေကိုပိုင်ပိုင်နေနေသိတယ်ပါဒီဘက်ကဥနာသိအကြောင်းဟာခန္ဓာငါးပါးတကားသိကောင်းမှုပေါ့ပေါ်ပါဗျာနောက်ကတရားဓမ္မတွေကောင်းမှုပေါ်တော့ကဲဘုရားကတွေ့ပါအောင်กว่าလေဆက်ပြီးတွေ့ကြပါအောင်နဲ့နော်ခန္ဓာငါးပါးပဲကလာပါလိမ့်မလဲဆိုတော့ဆက်သေးกว่าဘာကြာခန္ဓာငါးပါးပဲကလာပါလိမ့်မလဲလို့ဆက်သေးกว่าမင်းတို့ခန္ဓာကိုယ်ဒီလိုသုံးသပ်ရမယ်ဆိုတာကသဘောကျအဲခန္ဓာငါးပါးဆိုတာဒကာဓမ္မတို့သမသနာတုနိဒန်နဘကသံယုတ်ပါဠိတော်ဖြစ်လေသောကြောင့်ခန္ဓာငါးပါးတဏှာလိုခြင်းလို့လာတာဟုတ်တဏှာကသမှုရိယသစ္စာခန္ဓာကဘာသစ္စာအင်းဒါဖြင့်ဒကာဓမ္မတို့ခန္ဓာငါးပါးပဲကမြတ်လာပါလိမ့်မလို့မယုံရင်စဉ်းစားကြည့်ခမည်းတော်ဆူတောင်းတဲ့တဏှာကြောင့်ခန္ဓာဖြစ်ရဲ့လိုခြင်းတဲ့တဏှာကြောင့်ခန္ဓာငါးပါးဖြစ်ရတယ်တောင်းတာတဲ့ဓနာကြောင့်ခန္ဓာငါးပါးဩတာဖြင့်ခန္ဓာငါးပါးဖြစ်လို့ရှိရင်ဥနာစီလွတ်ပါဒါကြောင့်တရားဓမ္မတို့ခန္ဓာငါးပါးဤဖြစ်ကြောင်းဒီဓနာပဲဟောကြခန္ဓာငါးပါးမဖြစ်ပြအောင်ကြိုးစားတာဘယ်လိုပါလဲတကယ်ဒီလက်တယ်လေးတော့တော်နောက်ဆုတ်တွေးလိုက်တော့မှပေါ်လာပေါ်လာပါဗျာကဲနောက်ဆုတ်တွေးနေလေဘုရားသခင်ကိုရမေကြီးကစဉ်းစားကြပါကွာကို့အတွင်းစဉ်းစားကြပါဆိုတဲ့အတွက်ဥနာသေးပဲကလာကြုံကောင်းပြီဒီခန္ဓာငါးပါးလာတယ်ဆိုတာသိတော့ခန္ဓာငါးပါးဘယ်အများလာပါလိမ့်မလဲလို့ဆက်တွေးပါဦးဟုတ်သားပဲတဏှာကလာဒီကနာနဲ့ကနောက်ဘဝများစွာကမတောင်းငယ်မယ်ဆိုရင်ဒီခန္ဓာပေါ်ခြင်းရှိပါဘူး။ဒနာသိရင်ခန္ဓာငြိမ်းရမှာကို။အခုတော့ဒီဒနာဒီဥသောတရားနဲ့ခင်ဗျားတို့ကအချိန်ချင်းများတကသစ်တို့အဲတကကျွဲတို့ကအချိန်ချင်းများတော့ရှေးကထက်လိုက်သေးတယ်။ခန္ဓာငါးပါးအချိန်ချင်းမှန်ပါဗျာ။အချိန်ချင်းဆိုတော့သေမင်းနဲ့အချိန်ချင်းတွဲပြီးတကလားသေပွဲကြီးနှွဲရပါလို့ကြီး။မှန်ပါဗျာ။ဘလို့များဆိုးကို။ဆိုးပါဗျာ။သေးမင်းနဲ့အချိန်ချင်းတွဲပြီးတကားလားသေပွဲချင်းတွဲရပါလေဆိုတော့တကားကျွဲမရှက်တဲ့ပုဂ္ဂိုလ်မလန့်တဲ့ပုဂ္ဂိုလ်မို့တောင်းတာဟုတ်သူတို့ပါးစားတဲ့မှာထဲရပါပဲလေဆိုတာလေယခုလိုသစ္စာတွေသိတဲ့ပုဂ္ဂိုလ်တွေနဲ့တွေ့တော့ဩသူတို့မသိလို့ပါးစားတဲ့ထဲတာကိုပဲဩအလွန်ဆိုးရပါလားဆိုတာပေါ်လာမပေါ်လာဘူးလားအေးဒါတွေပြင်းပြင်းထန်ထန်သိတော့မှတို့ဖြစ်ဆိုဆရာတော်မွားကောင်းနဲ့မတွေ့လေရလို့ရှင်ပြန်ဒီဟာလေးကြီးပဲသင်မင်းနဲ့တွေ့ပြီကလားသေပွဲကြီးဝင်ရပါလိမ့်ဆိုတာတို့ရိုးရအလုပ်ဖြစ်ဦးမှာပဲမှန်ပါဘူးဖြစ်ပြီလားဖြစ်ပါဘူးဗျာလေအယုတ်ဆိုးကြီးတန်နံပါလားဆိုတာလေအရမလေးမသိတာအဆိုးဆုံးဆိုတာပေါ်လာပေါ်ပါဘူးဗျာပေါ်လာကြဘူးလားပေါ်ပါဘူးဗျာတောင်းပြီဒါဖြင့်ခန္ဓာငါးပါးပဲကလာပါလိမ့်မလဲရှင်းသွားရှင်းပါဘူးဒါဖြင့်ခန္ဓာငါးတဏှာကသမုဒိယသစ္စာခန္ဓာကဒါဖြင့်နတ်ခန္ဓာဖြစ်ရပါလေဒုက္ခရောက်ရပါလေယမခန္ဓာဖြစ်ရပါလေသေဇဝရမန္တခန္ဓာဖြစ်ရပါလေအကျဉ်းချင်းဖြစ်ရပါလေဆိုတော့အမှန်တကယ်တည်းဘာသာထဲမထည့်နေတော့ကြောက်ကြရည်လူအရင်မထည့်လူအရင်လူငါရင်မဘာမှသစ္စာမသိတဲ့ပုဂ္ဂိုလ်တွေမို့တခါကြွယ်ထဲ့ချိုက်တနာလိုက်တဲ့ဖြစ်ချင်းမှန်ပါပါဘုရားကိုယ်လည်းပင်ကိုကျွတ်တတ်ပြီးသေပွဲကြီးဝင်ရပါလိမ့်ဆိုတာနဲ့လည်းမထူးပါဘူးမထူးပါဘူးဗျာထူးသေးရဲ့လားထူးပါဘူးအဲ့ဒါတော့ကြောက်ခွင်းရတရားဓမ္မတွေဒီတရားမျိုးလည်းမနာရတာဝိစဉ်ဖြင့်ယူလက်စားဖြင့်တတ်ကြရမှာမဟုတ်ပါဘူးမှန်ပါပါဘုရားဘာဖြစ်လဲယူလက်စားမတတ်ကြလဲလို့ကိုယ်ပင်လူပြရပါလိမ့်တည်သောနဲ့တူလာမှာမှန်ပါပါမ
နတ်ဘုရားပါလိဟောဒီတော့ကသင်မင်းလေဗျာမှန်ပါဗျာအင်းဒီသင်မင်းလေဝါကွက်အလိုက်တန်နေတော့ထူးသေးလားမထူးပါဘူးဗျာအမလေးတကယ်ဓမ္မလူမိုက်ချက်ပဲနဲ့နေတော့ဒီကသေးရဒါဘုရုပေါ်မှာမိတယ်ဆိုတော့ကိုယ်ပိုင်ညာကတော့ဖြစ်မသိလို့ဆရာကောင်းသမားကောင်းပေါ်မှာတကယ်ကျွေးကောင်းကောင်းမိတော့တယ်ဆိုတာပေါ်လားပေါ်လားပါဗျာဘုရားဘုံပေါ်သေးပေါ်ပါလားဗျာအေးဆရာကြောင့်ကျိုးစားပြီဒီကလာနာကြမှာသာလဲဒီအိဗယ်ကိုလည်းရှင်းရှင်းသိရနော်မှန်ပါပါဘုရားနမောရရှင်မြေဒီဘုရားမကောင်းလို့ရှင်မြေဟိုဘုရားကြောင်းကျင်ပါလေမှန်ပါပါဘုရားဒီဘုရားမှာမကောင်းတဲ့ဥစ္စာဘဝရှိနေမကောင်းပါဘူးဆိုတော့နောက်ဘဝလည်းဘဝပါလာတာကောင်းကျင်မြင်လေမှန်ပါပါဘုရားဒီဘုရားကဟိုဘုရားကြောင်းမှလို့ရှင်တော်မှာပါပဲဆိုတော့ဒီဘုရားကြောင်းမှမကောင်းတဲ့ဥစ္စာဘဝဆိုတဲ့ဥစ္စာတရားဓမ္မဘဝပြည့်စည်ရာဇာတိမှန်ပါပါဘုရားသဘောကြ။နောက်ဘဝပြောင်းတော့ခါကျတော့ဘဝဖြစ်เสียမှန်ပါဗျာ။ဟောဇာတိဘာသစ္စာ။မှန်ပါဗျာ။အဲခန္ဓာငါးပါးကြီးရတာဒုက္ခသစ္စာကြီးပေါ့ဆိုတော့ဩသူကပခုံးတော့ပြောင်းတော့ပြောင်းတာပဲ။ပထမပခုံးပြောင်းလိုက်တယ်တပိဋ္ဌာ။နောက်တစ်ခါလေးပါးတယ်ဆိုပြီးဟိုဘက်ပြန်ပြောင်းတော့တပိဋ္ဌာပဲသူ့မှာပြန်သစ္စာကွန်းပါရလား။မှန်ပါဗျာ။အဲဒီမှာဘဝပြောင်းသမားတွေကဒုက္ခသစ္စာမသိရောပြောင်းခြင်းကြ။မှန်ပါဗျာ။သဘောပါကြ။အေးကြကြကိစ္စပြီးဒီကလာမှတ်ပါတဲ့ဒကာဓမ္မတို့အမတန်ရေးကြည့်နေပြီဆိုတော့ဒကာကျော်ပေါ်လာ။ပေါ်လာပါဗျာ။လူပြောတာမှမယုံနဲ့ကိုယ်ခန္ဓာဒုက္ခသစ္စာကြီးဟာဒီဒုက္ခသစ္စာကြီးဟာဘယ်ဘုံရောက်တော့ဒုက္ခသစ္စာဖြစ်အောင်မလဲ။ကဲနတ်ခန္ဓာဖြစ်သွားပြီလေ။ဥလာဘုရားဘာသစ္စာ?ဒုက္ခသစ္စာ။ဟုတ်ကဲ့နေဒုက္ခသစ္စာရင်းပြမလဲပါနဲ့တော့ဗျာဒုက္ခသစ္စာနဲ့လဲရင်ဘုန်းကြီးများကရှင်းမပါတယ်ဒုက္ခရင်းလဲနေတဲ့ဥစ္စာတကယ်ကျွေးမှားကျူးမှာလားဒိဋ္ဌာဒိဋ္ဌာရင်းလဲနေတဲ့ဥစ္စာပဲတကယ်ကျွေးတို့ကဒီနောက်ဟာကပေါ့တယ်ချင်းနေခက်သေးလဲတာကဒိဋ္ဌာဒိဋ္ဌာချင်းပဲအဲနောက်ဆုံးမှချမ်းမယ်ဆိုတော့နောက်ထုတ်ကလည်းဒိဋ္ဌာဘာကြောင့်လဲပရမခန္ဓာကြီးကဘာသစ္စာအဲနောက်ရမယ်ခန္ဓာကရောတကသေးဒိဋ္ဌာချင်းလဲတာဗျာဘူးကပေါ့သေးတယ်ဘူးကမပေါ့ဘူးဆိုတော့အာလောကဓမ္မတွေသီဝိသရှင်မိသလိမိသဖြစ်နေတော့ဩဒုက္ခညာပခုံးကပြောင်းတာပဲရှင်းရမှုဝန်ထမ်းမှုကတော့ဗျာအရင်တိုင်းပဲမဆိုးနိုင်ဘူးလားအဲ့ဒါကြီးညာနဲ့သေချာစဉ်းစားကြည့်တော့မှဩလမ်းပြမကောင်းရင်တကကြွယ်ကြောက်ကြည့်ကြတော့မယ်မကြဘူးလမ်းပြမကောင်းရင်ကြောက်ကြည့်ကြတော့မယ်ဆိုတော့ဥစ္စာရှင်းရှင်းလင်းမှတ်ပါအဲဒါဗျာမေ့သွားရောက်မှတရားကဩနာသေးဆိုတော့ဥစ္စာဘယ်ကလာပါလိမ့်မယ်ဩခန္ဓာငါးပါးတည်းကသေသောကလာတာသေချာပြီသေချာပါဗျာဒီကဏ္ဍငါးပါးကြီးကြောင့်ဩနာသိချက်တို့ဘောအရင်ကျုံရဒီကဏ္ဍငါးပါးကြီးဘယ်ကမြလာပါလိမ့်မလဲဩဒီတဏမပြုတ်သေးကာလပတ်လုံးဒီကဏ္ဍအဖြစ်ဒုက္ခသစ္စာကြီးရဇသိမ့်နိုင်တော့မယ်မဟုတ်ပါဘူးသဘောပါကြဒါဖြင့်တဏမသိရင်ခန္ဓာဒုက္ခသစ္စာမပြာရှင်းကြတဏမသိရင်ကဲဒါဖြင့်နောက်ဆုံးနောက်ဆုံးတွေးလာလိုက်ကြတကယ်သိအတော်နဲ့အတော်နဲ့နဲ့တဲ့အိဗေရလာနော်ကဲဖခင်ကတွေးပါအောင်กว่าတယ်ဆက်ပြီးရန်တို့ဆိုတော့ငါတပည့်တော်များမတွေးရပါဘူးရှင်ဘုရားပြောမှဟောမှသိရမယ်ပုဂ္ဂိုလ်တူတယောက်ဖြစ်ကြပါလေဆိုပြီးဒီကလာဒကာဓမ္မတို့တွေးလိုက်တဲ့အခါကျတော့ဒနာဘယ်ကလာပါလိမ့်မလဲဆိုတော့တွေးရတယ်အဲမနဲ့တွေးကြမယ်တဏှာဘယ်ကလာပါလိမ့်မလဲဆိုတော့တွေးလုံးမှာ၃နံပါတ်တွေးလုံးနဲ့တခါကျဲတွေးရလိမ့်မယ်တဏှာဘယ်ကမှလာတယ်မဟုတ်ဘူးခင်ဗျားတို့ရှစ်ခင်စရာကလာတာအင်းမိမိခန္ဓာမိမိရှစ်လဲလဲမိမိခန္ဓာကလာတာပဲပါရမီခန္ဓာရှစ်ရင်လဲအင်းဒါဖြင့်တို့တို့ပြောကြဆိုဆိုတော့သကုသောတာခန္ဓာစိတ်ကကာယမနကလာတယ်မှန်ပါဗျာခန္ဓာကလာတာပေါ့ဗျာမှန်ပါဗျာသဘောပါကြအဲသာသမိခန္ဓာ၅ပါးကြောင့်လည်းဘာလာနိုင်နော်ခန္ဓာလာတယ်မိမိခန္ဓာ၅ပါးကြောင့်ဟုတ်ခန္ဓာအဲဒါကြောင့်ခန္ဓာပဲလာပါလိမ့်မလို့ဆိုတော့သ
Saku Dora Gana Jiva Kaya Mana Chore Salo Dongyan Bobya Izzari Kaya Rana Chau Pa Daga Salo Dongyan Duro Dure De Kaya Tana Vega Lava Lim Nong Soro Mimi Kenya Pisiga Lavi Vega Lava Lim ခင်စရာကလည်းလားနော်ခင်စရာကြောင့်ခင်တာဖြစ်တာဟုတ်ပြီအဲခင်စရာကြောင့်ခင်တာဖြစ်တာဒါပြန်ခင်စရာပစ္စည်းကြောင့်ခင်တာဖြစ်တာပဲရေးမိကြခင်စရာပစ္စည်းကြောင့်ခင်တာဖြစ်တာဂိုင်းဒါပြန်ခင်ဗျားတို့ခင်စရာကိုခင်စရာဝတ္ထုပစ္စည်းပဲလို့ဘာကိုခင်ခင်သမီးကိုခင်ခင်ပစ္စည်းခင်လို့ရှိရင်ဖြင့် ခင်ဒါဒီဒီကပိယပါဒကြောင့်သကုလောကပိယဤပန္တာဒဤပန္တာဣထေသာဒနာဟောတဏမလားဘုရားဘောဓမနောလောကပိယဤပန္တာဒဤပန္တာဣထေသာဒနာဟောဒီဒီခန္ဓာမလားဘုရားဒီအာရဏတွေကမလားဘုရားအဲဒီသနာကတော့ဒီခန္ဓာမဖြစ်ပဲဘုရားအဲဒီခန္ဓာဖြင့်ဒီဥနာသေးအောင်ဩော်ဒါဖြင့်ဒီဟာတွေပိယပါဒပိယဆိုတာချက်တာပါဒဆိုတာပါယရာဆိုတော့ မိမိခန္ဓာကြီးကိုမိမိယခုချက်နေလို့ရှိရင်တဏှာလာမှာတဏှာလာရင်နောက်ခန္ဓာလာမယ်နောက်ခန္ဓာလာရင်ဥနာသေးနဲ့တွေ့ရမယ်မတွေ့ရဘူးဒါဖြင့်လက်ရှိခန္ဓာကြောင့်တဏှာလာပြီတဏှာလာလို့နောက်ခန္ဓာပေါ်ပြီနောက်ခန္ဓာလာသောကြောင့်ဥနာသေးနဲ့ဖြတ်သိမ်းရသည်ပေါ်ကြဩော်ဒကာရမတို့ခင်ဗျားတို့ကလည်းအယူသေးနေလိုက်တာလည်းမပြောပါနဲ့ ကိုယ်ကိုယ်ကိုယ်မခင်ခွေးလားတလိဆန်လားအမေတကသိတိဥစ္စာအမေဖေးတွေကသင်မြတ်လွတ်နေမှန်ပါဗျာကိုယ်ကိုယ်ကိုယ်မမခင်လို့ရှိရင်နင်ခွေးလားနင်ဟာတလိဆန်လားတကကြွတယ်လေမသိခင်တော့သင်လိုက်မှန်ပါဗျာနင်နမလေးတွေနင်မောင်လေးတွေမှာနင်မခင်လို့ရှိရင်ဖြင့်နင်ဟာတလိဆန်မျိုးလားမှန်ပါဗျာဩဘုရားကလည်းဒီခင်ရင်ဒီတဏှာလာလိမ့်မယ်ဒီတဏှာလာရင်ဒီခန္ဓာနောက်ခန္ဓာလာလိမ့်မယ်နောက်ခန္ဓာလာလ
ပြောလိုက်ဦးမကွာနော်ဒီလေးပဲရမရရပါဘုရားဘုရားကဒီလိုဆုံးမတယ်ကိုယ်ကဒီလိုဆုံးမမယ်သာသမီတွေကိုဘုရားကပြရတာကမဖြစ်စင်နဲ့လို့ဒီကိုယ်ခန္ဓာလည်းမခင်းနဲ့သာသမီခန္ဓာလည်းမခင်းနဲ့လို့ဘုရားကပြောတယ်ကိုကဘုရားကသူ့လို့ပြီးသတိပေးလိုက်မယ်နင့်ပေါ်မှာနေမခင်းနင့်ခွေးလားမမေးဒုက္ခကြီးပါလားဘုရားဘုရားကသူ့လို့ချိုက်သမားကြရနင့်မောင်နင်ဖားတွေမှာနင်မခင်းလို့ရှိရင်ဖြင့်နင်ကတရိษံမျိုးလားအဲကိုဘုရားကသူ့လို့ပြီးအတော်တင်လို့တင်ပါအဲတင်မလိုက်တဲ့ခါကျတော့အဲအများရနေရတာကဘုရားနဲ့နေရချာတာမဟုတ်ဘူးဒီမေဖေနဲ့နေရတာဖြစ်နေတော့ဟုတ်သားပဲလေဆိုပြီးဒီတဏှာနဲ့ခင်တဏှာနဲ့ခင်တော့ဒီကောင်လေးသေးတော့ဒီကလေးမလေးသေးတော့ဒီခန္ဓာမရဘူးဒီခန္ဓာရတာဒီဘုဘသေးဘဝနဲ့သူဒီမနှွှဲရဘူးတွင်းပါဘူးတခါသေးသင်မိသလားလို့မေးရင်မနဲ့ဖြစ်ဘူးသင်မိပါဘူးသင်မိတယ်သင်မိတယ်နော်ဘုရားကလည်းဟောတာတွေဟာခင်မှုကျင်မှုကျင်နာမှုမလုံးနဲ့လို့ပြောတယ်မိမိခန္ဓာလည်းမလုံးနဲ့သူတစ်ပါးခန္ဓာလည်းမလုံးနဲ့လို့ဟောတာကျွတ်တို့ခင်ဗျားတို့ကလည်းအဲဒီဟာမှမသိရလို့ရှိလို့ရှိရင်လေဒီကလေးတွေမိုက်ကုန်တော့မှာပဲမှန်ပါဘူးအဲကိုသင်တော့ပုံမိုက်ကြတော့ဆဲကုန်မပြောဘူးပြောလိုက်ရလားအဲဒီကြောင့်အရင်ဆိုကြည့်တာမိဒီကလာနေတာကိုလည်းဒကာရမတွေသိတော့ပါပြီမှန်ပါဘူးမသိသေးဘူးလားဟိုင်းဒါဖြင့်ဒကာရမတို့ဘုရားခင်ဗျားတို့လောကမှာသင်တာတွေပါလောကတွေကမထွက်အောင်တင်တာလေဘုဖယားတင်တာကလောကတွေကထွက်အောင်တင်တယ်မှန်ပါဗျာရှင်းမလားရှင်းပါဗျာအများတို့တင်တာကလောကတွေကထွက်အောင်တင်တယ်အဲဖယားတင်တာကတော့လောကတွေကထွက်အောင်တင်တော့လောကလေးနည်းနည်းရှင်းပြလိုက်တော့တကယ်ကျွဲတို့ပုံမိုလင်းတော့ပါပေါ့မှန်ပါဗျာလောကဆိုတာခဏခဏမွေးခဏခဏသေးတာဒါပါခေါ်ကြမှာမှန်ပါဗျာကဲဒါပြန်ခဏခဏမွေခဏခဏဒုက္ခရောက်တာမျိုးကိုလောကလို့ခေါ်တယ်။လုံးစနာပနုစနာဒိနာလောကခဏခဏဖြစ်ပြီးခဏခဏပြတ်တာလောက။အဲ့ဒီလောကဘာတော့ဆိုတော့ဝဋ်တန်လောက်တောင်ဖွင့်လိုက်ကြတယ်လုံးနေတာကြီးကလောကกว่า။သဘောပါ။အားပါဗျာ။ဒါဖြင့်ဓမ္မတို့ခမရတို့ရှင်းတော့မှာဖြင့်ဒီလိုသစ္စာတရားမှမနာရတော့ဘူးရှင်ဒကာကျွဲကိုကျိုးအကြီးကျယ်နေပြီ။ဘုရားတို့လူလို့ဒီကွာလို့သိနေမှာပဲသိမှာပါဘုရားကမိမိခန္ဓာဖြစ်စေသာသမိခန္ဓာဖြစ်စေမောင်နှမခန္ဓာဖြစ်စေ
ကြည့်ရမယ်ရှုရမယ်ခင်ရမယ်တော့မပါဘူးမှန်ပါဗျာမာတာပိတုဥပါဒနာမိဘများလှုပ်ကြွေးရမယ်ခင်ရမယ်လို့ပါရလားမှန်ပါဗျာဗုဒ္ဓတော်တော်သင်္ကောတဲ့သာသမီများကိုသင်ယူရမယ်ထောက်ပံ့ရမယ်ကူညီရမယ်ကွာဆိုတော့မဟုတ်ဘူးလားမှန်ပါဗျာခင်ရမယ်လို့တော့ပါရလားဟောမပါဘူးမှာจิตတော်ဘုရားသူလုပ်ပြီးတိုးဟောရမယ်မှန်ပါဗျာအမလေးတဲ့ထိုးပါလားထိုးပါဗျာဓမ္မတို့ခင်ဗျားတို့ကဘုရုရွယ်လာတော့မှန်ပါဗျာတန်းတူလို့လားမတူလို့လားမတူပါဘူးခင်ဗျာမတူပဲနဲ့ရွယ်တော့ခင်ဗျာရွယ်အတော်ရုပ်ဆိုးနေပြီဟုတ်ပါဘူးခင်ဗျာမဆိုးရဘူးဟုတ်ပါဘူးခင်ဗျာအေးဒါကြောင့်အခုသစ္စာဉာဏ်နေနဲ့သေချာဝေဖန်လိုက်တဲ့ခါကြတော့မှဩဒီပိယသာဒပိယချစ်တာသာဒကခင်တွယ်တာသကုသောတာကန္နာဇေဝကာယမနတော့ဘူးခင်တွယ်လို့ရှိရင်ဖြင့်သူတို့ကြောင့်တဏှာခင်တွယ်တဲ့တဏှာဖြစ်တယ်တဏှာဖြစ်လို့နောက်ခန္ဓာ၅ပါးရနောက်ခန္ဓာ၅ပါးရတဲ့နဲ့အိုနာသိပွဲကိုကိုယ်တိုင်နှွဲရသဘောကျဒါဖြင့်ဘုရားရှင်ကိုရမကြီးကပွင့်လာတာကဒါကတိဟောဒီမင်းတို့မိမိခန္ဓာဖြစ်စေမင်းသားသမီးခန္ဓာဖြစ်စေဒါတွေမခင်နဲ့လို့ဟောလောကီဥမာနဲ့ဟောချပါတယ်ဘုရားကမင်းတို့ကတော့ကွာတဲ့ရောက်ရခင်တတ်တဲ့အမျိုးတဲ့ခင်ဗျားတို့ကျွတ်တို့အမျိုးကပါတဲ့ရောက်ရခင်တတ်တဲ့အမျိုးဆိုတော့ဟုတ်သားပဲနောက်ဘဝခင်ဗျားတို့တိရစ္ဆာန်ဖြစ်ခဲ့လေလားလူဖြစ်ခဲ့လေလားနတ်ဖြစ်ခဲ့လေလားတော့မပြောတာဘူးပေါ့ဗျာတခုတမျိုးမျိုးဖြစ်ခဲ့ရမယ်အဲ့ဒီသားတွေမယားတွေသာသမီတွေကိုခင်ခဲ့ကြရလားဩရောက်တဲ့နေရာခံလိုက်တာခွေးဖြစ်ခွေးဘွားရောက်တဲ့နေရာခံလိုက်တာအဲ့ဒီခင်ပြီးတော့ခင်ဗျားတို့ဇာယမရဏလက်ထက်နဲ့သက်ထွက်ပြီလားတော့ခင်လို့ဝပြီးဒီကလာဒကာဓမ္မတို့သိခဲ့ကြရလားတဲ့အခင်အငတ်တန်းလန်းနဲ့ပဲသိခဲ့ကြတယ်အခင်အငတ်တန်းလန်းနဲ့သိခဲ့ကြတယ်ပြီးတော့ကိုယ်မျိုးကလည်းရောက်ရခင်တတ်တယ်မျိုးခိုင်းတာနဲ့ကိုလူဝါရောက်လာပြန်တော့ဟိုအရည်အသာချိန်တာပြီးဟိုအငတ်တွေလည်းမပြေပဲနဲ့ယခုရောက်ရမှာအမေတွေဖေတွေခမမတွေသားတွေသမီးတွေကိုဘာဖြစ်ကြပြန်ခင်ရပါဘူးဩခင်များတို့မျိုးကလည်းကက်လိုက်တာရောက်ရခင်တတ်တဲ့မျိုးပြီးတော့ဝသေးသလားငသေးသလားခက်လိုက်တယ်ရောက်ရတယ်ခင်များနဲ့ရောက်တဲ့နေရာတွေနှံ့လို့ဘယ်တော့မှလည်းမဝခဲ့ဘူးဆိုတော့ရောက်ရမှာသူခင်အောင်ပါပဲမခင်မေးဘူးလားတခါတည်းကျွတ်တို့မျိုးကဘာမျိုးပါလဲဝသေးသလားတဲ့ဒီကန်ကြီးကြတော့ခင်ရဲ့တန်းလန်းနဲ့မြေကြီးဆက်လက်နေဘယ်မခွဲခြင်းမနဲ့ခွဲမစွန့်ခြင်းမနဲ့စွန့်ပြီးသိခဲ့ကြရတယ်ရောက်ရတဲ့ခင်ဗျာဗျာဝါပြီးဒီကရလာသိခဲ့တဲ့ဘဝမျိုးကလည်းဘယ်တော့မှမရှိတော့ခင်တတ်တဲ့အမျိုးမှန်ပါဗျာငါပြီးခင်တာကိုစကားမတတ်တဲ့အမျိုးမှန်ပါဗျာဆိုလို့ရှိရင်လွဲပါအမျိုးကဘာမျိုးပါသိတဲ့အခါကျတော့ကိုအခင်ငတ်တွေဒီကားလို့ဆိုလို့ရှိရင်တန်းလန်းနဲ့သိတဲ့အမျိုးမှန်ပါဗျာခင်ရဲ့ဇာသိင်းသေးတယ်လားခင်တန်းလာနဲ့သေးခဲ့တာလားဒါဖြင့်ကျွတ်တို့ဒီသေးတုန်းကလည်းအငတ်သေးခဲ့အင်းရောက်ရကြတော့ဘာဖြစ်ပြန်လဲခင်ဗျာအဲငါကအငတ်ကိုးပြငါကအငတ်ကြတော့ရောက်ရမှာခင်လိုက်ပြန်တာပဲအင်းခင်လိုက်ပြန်ပြီးကလာတဲ့တိုင်းနေလို့ဇာမရဏလက်ချက်နဲ့အသက်ထွက်ပြန်အသက်ထွက်တော့မယ်ဆိုတော့လေခင်နာဝဗလားငတ်တုံးပဲလားဟာသွားပြန်ပြီးကရောက်ရတော့ခင်ဗျာငတ်ပြီးသေးပြန်ပြီရောက်ရခင်မြန်ပြီနတ်ပြီတော့ရောက်ရကြပြန်တော့ပြန်ပါပါအဲဒီကနေ့ကြတော့လဲနတ်ပြန်တယ်တဲ့ဘဝလည်းနဲ့တည်သွားပါခင်နာဘဝသမီးခင်နာဘဝပြည့်စုံရှာလို့ခင်နာကဘဝပဲနဲ့တည်သွားတော့ရောက်ရလဲခင်ဗျာနတ်ပြီကလာလဲသေးပြန်ဆိုတာတကားကျွယ်တကားကျွယ်တော့အလုပ်တည်ဗျာဘလောက်များဆိုးဆိုးပါဗျာဟုတ်ရဲ့ဟုတ်ပါရဲ့အဲ့ဒါကြောင့်ဘုရားသခင်ကိုရမကြီးကဟေးသံဃာခီးတဲ့အနတ်သမားမင်းဒီဘဝရောက်လာပြီမင်းကနာလည်းမချုပ်သေးတော့မင်းဒီဘဝရောက်လာတော့ဟောဒီမင်းခန္ဓာ၅ပါးမင်းသံဃာခန္ဓာ၅ပါးမင်းရောက်ရမှာတော့မင်းခင်တော့မှာပဲခင်လို့ရှိရင်ဟောတာအစိမ့်နဲ့ရောထားတဲ့အရက်ဒီကွာမှန်ပါဗျာအစိမ့်နဲ့ရောထားတဲ့အရက်ဒီလာတော့လာပါတယ်တဲ့အရဲ့ရှင်လေးကလည်းအမနာလာပါတယ်တဲ့အနံလေးလည်းကောင်းပါတယ်အသွေးလေးလည်းကောင်းပါတယ်ရှင်လေးလည်းကောင်းပါတယ်သွားတော့မတော့ရင်းနဲ့တောက်လို့ရှိရင်ဖြင့်မင်းတွေကားလို့ရှင်ဖြင့်
အစိမ့်လိုက်ချင်တဲ့သက်ထွက်ရလိမ့်မယ်မှန်ပါဗျာဘုရားကဘုရားကမှန်ပါဗျာရောက်ရခင်မှဆိုးရှာလို့မှန်ပါဗျာရောက်တဲ့နေရာဟောရှာတယ်မှန်ပါဗျာခင်ဗျားတို့ကလည်းရောက်ရဟောခင်တဲ့အမျိုးမှန်ပါဗျာမဝဝဲနဲ့အငတ်သေးတဲ့အမျိုးမှန်ပါဗျာအဲဒါကသိသိဆိုးရပါဘူးဆိုးပါဘူးဗျာကဲဘုရားခင်ကိုရမေကြီးကမင်းကအငတ်ပြဿနာနဲ့သေးလာတာအခုရောက်ရမှာမင်းဟောတာမင်းမိကူလည်းမင်းခင်လိမ့်မယ်မင်းမေဖေလည်းမင်းခင်လိမ့်မယ်မင်းသိအိမ်တော်ဒီတော်မြင်လိမ့်မယ်ဆိုတော့မင်းခင်လုံးလေးလာလိမ့်မယ်အဲလာခဲ့လို့ရှိရင်ဟောဒီမင်းခင်မဲ့ပစ္စည်းတွေကမင်းကိုနှိပ်စက်မဲ့အသွားတွေကွာမှန်ပါဗျာအစိမ့်နဲ့ရောထားတဲ့အရက်တွေကွာသွားမတော့နဲ့သွားတော့မင်းဥပြပေးကြလားမင်းပြေဘဝင်လိမ့်မယ်လို့ဘုရားကဘုရားပွင့်လာတာဒါပြောချင်လို့ပွင့်လာတာမှန်ပါဗျာတန်ခေအနတ်ဓမ္မရောက်ရခင်တဲ့ဓမ္မအစိမ့်မှလည်းမသိအစိမ့်နဲ့ရောထားတာလည်းမသိဘဲနဲ့ရငယ်မှခင်ကြီးခင်တာပဲလေမှန်ပါဗျာဘယ်လိုများခင်ကြပါလိမ့်မယ်ရန်ငယ်မန်းငယ်ကြီးခင်ကြတော့ဓမ္မတွေပဲစဉ်းစားကြည့်တာသာမယ်ရဲ့လို့ဒီတောင်လိုက်ကြအင်းသူတို့ဘူတွေကိုကတ်မကတ်စဉ်းစားကတ်ပါဘူးဗျာရန်ငယ်မန်းငယ်လုံးလိုက်တော့သူတို့ဘူတွေကကျွတ်တို့ကတ်ကြရကျွတ်တို့ကမလောင်ဘူးလားကတ်ပါဘူးအင်းသူတို့ကလည်းရောင်းငါခမွန်းတယ်လို့ခင်လိုက်ပြန်တော့သူတို့လည်းဒီအရက်မှားတော့မိတဲ့အတွက်ဒီစိတ်တွေကသူတို့ဝန်းနဲ့ရောက်မရောက်ကတ်ပါဘူးဗျာလူသားဘူတွေမရောက်ဘူးလားကတ်ပါဘူးအင်းသမီးဘူးမြင်းဘူးတွေကယောက်ျားလိုက်တဲ့ပုဂ္ဂိုလ်မှာယောက်ျားပါဘူးဟောအစိမ့်သူတို့ကသွားပြီးအစိမ့်သွားပြီးခင်မိတောက်မိတယ်နဲ့ဝန်းထဲမှာအဘူးတွေတော့ယောက်ကုန်ယောက်ပါဘူးတချို့ကြတယ်ဒီဘူးပဲနဲ့လုံးသိရပါမလို့ဆိုပြီးကလာဂိုင်းနေဒီလောက်တောင်မှအားကိုးရမယ်ဖြစ်ပါရဲ့ရေသေးချင်းသေးပါမယ်ဟောဒီဘူးလောင်းမိသေးချိုင်အစိမ့်နဲ့ယောက်ျားကသွားတော့ဘူးဗျာဒီကြောင့်ကိုကြံတဲ့အလုပ်မလုပ်ဘူးလားအဲခင်ဗျားတို့မြန်မာရန်ဖြစ်တဲ့ခါကျကျုပ်ဖြင့်ရေသေးကဆင်းနေကြတာပဲဆိုတော့ဟုတ်လင်းမှုလောက်လားဘာမရဘူးလောင်းတာသဘောကျလားအစိမ့်နဲ့ယောက်ျားသွားတော့တာဘောဗျာအင်းဘာနဲ့ယောက်ျားတာပါလဲအဲ့ဒီတော့ကြားတဲ့ခါကျတရားပြစ်တို့တခါတည်းဒေါသတွေကိုယ့်အကူမသိနိုင်တဲ့ခါကျတော့ဟိုရောတော့ကြားတဲ့ကခင်လို့လို့ပြောတဲ့စကားတွေဆိုပြီးဒီကလာကိုယ်ခင်တာလူကလည်းကိုယ့်ကိုထော်လာကန်းလန့်ဖြစ်လာတယ်ခင်တဲ့တိုင်းလည်းသူကမနေပြန်တော့ခင်ငါငါသေးရောက်ကြမှာတော့မယ်ဆိုတဲ့အဓိပ္ပာယ်မျိုးလည်းလာသေးတယ်မလာဘူးလားအဲ့ဒါကြီးသိချာစဉ်းစားတော့ဩအစိမ့်နဲ့ရောထားတာတောင်းပြီလို့ဖြစ်ရတယ်ဒီစိတ်ကြီးပဲသဘောကျ?ဘာနဲ့ရောထားတာ?ဒါကြောင့်ခင်ဗျားတို့သာမယာနဲ့ကပစ္စည်းအာယုန်တွေကိုသွားခင်လို့ရှိရင်ဖြင့်ပစ္စည်းပြက်လို့လဲလူကိုယ့်ကိုယ်ကိုသိရောချမ်းတယ်။သာမယာပွေဖောက်လို့လဲ။အဲပစ္စည်းကြောင်းမြင်ရောလို့လဲ။ကိုယ်ကိုယ်ကိုယ်ကစိတ်နဲ့ရောတာသွားသောက်ထားတော့ခင်ဗျားတို့သိရောချမ်းတယ်အလုပ်သိဘောဝင်တယ်အလုပ်လုံးပါပဲ။ရမလားဒါပြတရားဓမ္မတို့ဒီဥစ္စာဘုရားသခင်ကိုရမေကြီးကပြောရှာတယ်မင်းခန္ဓာမယ်မင်းခန္ဓာလည်းမခင်တဲ့အချိန်နဲ့ရောထားတယ်မင်းပေသေးသေးရတော့ကြည်ကိုယ့်ကိုယ်ကိုခင်ပြီးဒီကလာနေတော့ကိုယ့်ကိုယ်ကဒူလာပါရီရဲ့ဆွဲတာဂိုင်းငါကဒီလိုပြစ်လိုက်မှမခင်ဘူးကိုယ်ခန္ဓာကြီးကိုခင်တာကုတော့ခန္ဓာကြီးကနေရာမကျတော့ဘူးဂိုင်းကျိုးသွက်ချသေးလိုက်မယ်ဟောကိုယ့်ကိုယ်ခင်တာလည်းကိုယ့်ဟာကိုယ်သေးရောတာသာမယားလေးခင်တာရောကိုယ့်ဟာကိုယ်သေးရောင်းကြံတဲ့အလုပ်တွေမလုပ်ဘူး။ဒါစိတ်နဲ့ရောထားတဲ့ရည်တွေတောင်းမိလို့ဝန်းထဲမှာဥပြပြီးကလာအသက်တော့ပေါ်တဲ့စိတ်ကူးတွေပဲ။သဘောပါကြ။ဒီကကျွဲတဲ့ကြောင့်ဘုရားသခင်ကိုရမေကြီးကအရည်နဲ့ရောထားတဲ့မင်းတို့ကိုယ်ခန္ဓာကိုယ်လည်းကိုယ်ခင်လို့ရှိရင်အရည်နဲ့ရောထားတဲ့အစိတ်ပါပဲကွာ။အဲ့ဒါကွာခင်တော့မတော့လိုက်ပါနဲ့။သားမယားနဲ့ပစ္စည်းတွေကိုလည်းခင်သောမသောလိုက်ပါနဲ့သောက်လိုက်ရင်မင်းတို့ဒုက္ခဖြစ်တော့မှာပဲအဲဘုရားပွင့်လာတဲ့အိဗယ်ရှင်းမလားရှင်းပါပါခင်ဗျားတို့ကတသံနေရာလုံးနဲ့ငှက်လာတယ်ရောက်ရတော့ပောက်ဖြစ်တဲ့လူတွေမှန်ပါပါအဲ့တော့စိတ်နဲ့ရောထားတဲ့ရမသောပါနဲ့ဆိုပြီးကလာကိုရမေကြီးဒီမဟာကရုဏာတော်နဲ့ဒီသုတ်ဟောရှာတာမှန်ပါပါရင်းနေပါလားရင်းပါပါခင်ဗျားတို့ကဘုရားတော်မရဘူးတရားဖြင့်ခင်ရမှာပဲတရားဖြင့်ဆိုဒီအနေနေရမှာပဲဆိုတော့ဇာတကကြွရဲလို့ဇောသမားတွေကအငတ်ပြတလားကခိုးဘောကလည်းငတ်ခဲ့တော့ဒီဘောအငတ်တွေကတန်းလန်းပါလာတော့ရောက်ရခင်မလို့ဇောလုံးကြီးလုံးနေတာပဲဇောကြီးမလုံးကြပဲဦးလားအဲ့ဒါဒီတရားဓမ္မကိုစဉ်းစားကြည့်ပါတော့တဲ့ခင်ဗျားတို့ခင်ထားတာခင်ဗျားတို့ဝန်ထဲမှာသူတို့အပူကတ်မကတ်တကားသိကိုယ်တိုင်ကစဉ်းစား
ကိုယ်ကိုခင်တာတော့ကိုယ်ဘူးရောဘာရမရတယ်ခင်တာတော့ဗာမရဘူးတွေရောကပါပါဒါပြန်ဟိုဟာတွေအစိမ့်နဲ့ရောထားတယ်ဆိုတာဟုတ်မဟုတ်ဗာမရတွေဟူသောအာယုန်တွေကိုယ်ကိုယ်တွေဟူသောအာယုန်တွေအစိမ့်နဲ့ရောထားတယ်ခင်သာခင်ကြည့်ဒီဘူးမကပ်ဘူးဆိုတော့ဘုရားဆွဲပေါ့တရားမကပ်ဘူးလားကပ်ဒါပြန်ဒါတွေမခင်နဲ့ဒါတွေအစိမ့်နဲ့ရောထားတယ်ဒါတွေမတော့ပါနဲ့မမျိုးပါနဲ့ဆိုတဲ့အကြောင်းဘုရားသခင်ဂုရမကြီးဟောတာဟာဒကာဓမ္မတို့တိုက်ရိုက်မှန်ပါဗလားမှန်ပါဗျာသဘောကျဒါပြန်မတော့ကောင်းဘူးဆိုတာသိကြကြသိကြပါဗျာဒါပြန်မတော့ကောင်းလို့ရှင်းပြန်သူ့ဘယ်နဲ့လောက်ပါမာတော့လို့မေးဖို့မလိုဘူးလားဟုတ်ပါဗျာအေးဒီဥစ္စာကိုခင်ဗျားတို့ကသီခံမိကြတာကြည့်လိုက်တဲ့အခါကျသာကြည့်လေခင်ဗျားသမီးကြည့်လေခင်ဗျားပြည့်ရှိကြည့်လေလိုချင်စရာရှိတော့ရှိပါတယ်တို့တော့အစိတ်တွေကရောရောတာမှန်ပါဗျာတပွားကြအစိတ်တွေနဲ့ရောထားတော့ကဲပေးလိုက်မကွာမတော့ဘူးကွာသားလည်းမခင်ဘူးသမီးလည်းမခင်ဘူးခန္ဓာလည်းမခင်ဘူးကျွေးမှမွေးမှလုံးမှကင်မဲ့တော့လို့ရပါတယ်ဆိုပြီးကာလမိမိခန္ဓာကစပြီးကာလမတော့တဲ့နည်းမခင်တဲ့နည်းလုံးလိုက်တော့ဖြစ်တဲ့ရှိတဲ့နည်းကမခင်တဲ့နည်းဖြစ်ပြရှိတဲ့နည်းကမခင်တဲ့နည်းအဲမခင်တဲ့နည်းလုံးလိုက်လို့ရှင်းပြန်တောက်ဖြစ်သေးရဲ့တောက်ဖြစ်တော့ဟိုတဲ့နောက်ခန္ဓာကရသေးရဲ့မရတော့သေစရာချက်လဲကွက်ကောမတော့ပါဘူးသဘောပါအဲမတော့ဖြစ်တဲ့နည်းအကျယ်တော့နှက်ထင်မှဟောကြလို့ကဲရင်ဒီရင်တော်ကြောင်းလို့